မကျမ်းမာတဲ့အမေကြောင့်မိမကထားခဲ့တာခံခဲ့ရပြီမဲ့သူ့အမေရဲ့နောက်ဆုံးတောင်းဆိုချက်ကတော့သူ့ရဲ့ဘဝကိုပြောင်းလဲသွားစေခဲ့ပါရင်ကာလက်ကပျော့ပြောင်းတဲ့အတန်လေးတစ်ခုကိုကြားလိုက်ရပြီးတော့အိယာကနေချက်ချင်းနိုးလာခဲ့ပါရင်မမြန်ဆန်ပဲအိယာကနေထားလိုက်ပြီးသူ့ရဲ့အမေစီကိုရှောက်သွားပါရင်အမေဘာများဖြစ်တယ်လဲရည်လိုချင်းတလားဆိုပြီးမေးလိုက်တဲ့အခါမှာတော့မဟုတ်ပါဘူးတာရဲ့အိပ်ပါအမေကိုပြုစုရတာကပြင်ပန်းနေပြီဆိုပြီးသူ့ရဲ့အမေကပြောလာပါရင်လာပါမေဘာဖြစ်တာလဲပြောပါခေါင်းကိုကျွန်တော်ဒီလိုပြင်ပေးလိုက်မယ်အဆင်ပြေသွားပြီမလားတကခုဖတ်ပြရမလားဆိုပြီးမေးလိုက်တဲ့အချိန်မှာတော့ကာလပြတ်စနီအော်ဒရီကတခါဝါမှပေါ်လာခဲ့ပြီးမအိတ်သေးမဲနဲ့ဘာပြင်းများလုံနေရလဲအခုမနဲ့3နိုင်ခွဲနေပြီမနဲ့ပြန်ဘလို့မျိုးအလုတ်တွားမှလဲဆိုပြီးမေးပါရင်အဲ့ဒီချိန်သူကလည်းအော်ဒရီငါမင်းကိုပြောဖို့မေ့သွားတာပါငါလာစားမဲ့ခွင့်ယူထားတယ်လို့ပြောလိုက်တဲ့အခါမှာတော့အော်ဒရီကလည်းပောက်ကွဲသွားခဲ့ပါရင်ဘာပြင်းများဖြစ်နေတာလဲရှင်ယူနေသလားလို့ပြောလိုက်တဲ့အခါမှာတော့ကာလက်ကလည်းငါတို့မှပိုက်ဆံရှိသေးတယ်လို့ပြောလိုက်ပြီးသူ့ရဲ့မိန်းမစီကိုတွားပြီးတော့တူတူကလေးနဲ့အနည်းဆုံးတော့မင်းငါအမေကိုလေးလေးစားနေပြလို့ရမလားမင်းမြင်တယ်မို့လားသူမစီမှာအချိန်တိတ်ပြီးတော့မကြံတော့ဘူးလို့ပြောလိုက်တဲ့အခါမှာတော့ဒါဆိုရင်မင်းကငါတို့အားလုံးကိုအတူတူငတ်သိစေချင်တာလားဆိုပြီးဒရော့တကြီးနဲ့လက်မလျှော့ပဲမကြည်မနှက်ပြောပါလေကာလက်ကလည်းပါဇက်ပိတ်ထားမင်းငါပြောနေတာကိုနားမလည်ဘူးလားလို့ပြောလိုက်ပြီးသူ့ရဲ့မိမကိုတခါအပြင်ဖက်တွန်းထုတ်လိုက်ကစိတ်ပြက်လက်ပြက်နဲ့တက်ပြင်းချလိုက်ရသူ့အမေရဲ့အိယာအဖို့ကိုပြန်သွားပါလေဒီအချိန်အော်ဒရီကမထီမဲ့မြင်တဲ့အိတ်ခမ်းအထဲကိုပြန်ဝင်သွားပါလေကာလက်ဟာသူ့အမေကိုအိမ်ခေါ်လာတဲ့အတွက်ဒရော့ထွက်နေခဲ့တာဖြစ်ပါလေသူတို့ကကလေးနှစ်ယောက်နဲ့နေရာအကန့်အသတ်နဲ့နေထိုင်နေရတာဖြစ်ပြီးတော့အခုဆိုရင်ဖျားနာနေခဲ့တဲ့အမျိုးသမီးကိုအခန်းတစ်ခန်းလုံးပေးထားရတာဖြစ်ပါလေသူမကရွာမှာပဲနေတင်ပါလေဘာပဲပြောသူတို့ကိုပေးနိုင်တာဆိုလို့ဟောင်းနှားနေပြီးဖြိုချလို့ပဲရမယ့်အိမ်နဲ့လူကြိုက်မများတဲ့ရက်ကွက်မှလည်းဖြစ်နေသေးတယ်လို့တွေးမိနေပြီးတော့အော်ဒရီကသူ့ရဲ့အသွေးတွေကိုတွန်းထုတ်လိုက်ကနားထောင်နေခဲ့ပါလေသူ့ရဲ့ခင်မုန်းကချောင်းဆိုးတဲ့အချိန်ပဲခဏရပ်ပြီးတော့သူ့အမေကိုအတန်ထွက်ပြီးတကခုဖတ်ပြနေပါလေအော်ဒရီကသူ့ရောက်ခမကိုဘယ်တော့မှမကြိုက်ပါဘူးတာမန်ပြည်တွင်းကအမျိုးသမီးတယောက်ပဲဖြစ်နေပြီးတော့သူ့ကိုချစ်စရာမရှိပါဘူးသူတို့ရွာမှာနေတုံးဆိုရင်တော့ရောက်ခမဖြစ်သူဟာသူ့ကိုခ ्यू ဆိုင်မှုတွေကအမြဲတစေအနောက်အချက်ဖြစ်စေရပါလေမင်းပိတ်နေတဲ့ပို့ပြီးတော့စောင်းဒီမှာတမီးအတွက်အနှွေးထည့်တဲ့ငါကိုယ်တိုင်ထိုးထားတာစိတ်နို့တောက်လိုက်ပါအောင်စနာဝေက तू မအတွက်စိတ်ငင်စရာဖြစ်ပါလိမ့်အော်ဒရီကပခုံးတွန့်လျက် तू မဟာမြို့အထဲမှာပဲတသက်လုံးနေထိုင်ခဲ့ပြီးဂျေးလက်ကဘဝကတော့အလုံးမနှင်းမျိုးစရာလို့တတ်မှတ်ခဲ့ပါလိမ့်ကာလပ်ကတော့အဲ့ဒီလိုမဟုတ်ပါဘူးသူ့အမေရဲ့အိမ်မှုကိစ္စတွေကိုကြည်ကြည်နက်နက်ကူညီခဲ့ပါလိမ့်စိတ်နို့ကို grind ကြိုပါလိမ့်တက်တော့တက်တာမရှိတော့ကိုလည်းစိတ်မပူခဲ့ပါဘူးအော်ဒရီကသူ့ကိုအဲ့ဒီကနေခေါ်ထုတ်ရဖို့တော်တော်ကလေးဒုက္ခရောက်ခဲ့ပါလိမ့်သူတို့ကတိုက်ခန်းတခန်းငားနေပြီးတော့မကြခင်မှာပဲအော်ဒရီဟာ तू မရဲ့ပထမဆုံးကလေးကိုကိုဝင်ရခဲ့ပြီးအဲ့ဒီနောက်ဒုတိယမြောက်ကလေးကိုရရှိပါရင်ကာလက်ကသူမနဲ့ချစ်ရတဲ့ကလေးတွေကိုအမြဲခ ्यू ဆိုင်ပေးပေမဲ့သူ့အမေစီတလကိုအချိန်ပေါင်းများစွာတွားလေဖို့လည်းမမေ့ခဲ့ပါဘူး။အော်ဒရီရဲ့မိဘတွေကသူ့ရဲ့သမီးကိုရဲရင်နဲ့မင်းကအမေချစ်တဲ့သားကိုမှကို့ဘသာကိုရှာခဲ့တဲ့အတွက်အခုကိုရင်ခံစားနေရတာပဲ။ငါတို့ကတော့မင်းကိုစိတ်ဝင်စားနေတုန်းဖြစ်တဲ့ water ကိုယူတင်တယ်လို့ပြောခဲ့တာပဲဆိုပြီးအမေပြောနေခဲ့ပါရင် water အကြောင်းတော်လောက်ပါပြီအမေ။ဒါနဲ့သူကဘလို့နေတယ်လဲ။အခုဘလို့ဖြစ်နေပြီလဲ။သူဘာလုပ်နေတလဲလို့မေးလိုက်တဲ့ခါမှာတော့ရဲမှုလေဘာပြောစရာလိုအောင်မလဲကောင်းကောင်းနေနေပြီကားကောင်းကောင်းနဲ့မြို့လေကတိုက်ခမ်းပါလေဆိုရဲအော်ဒရီရဲ့အတွေ့တွေကရောက်ခမချောင်းဆိုးတဲ့အတန်ကြောင့်ပြတ်တောက်သွားခဲ့ရပါတယ်အော်ဒရီဟာကနေအပေါ်မှာလဲလိုက်ပြီးတော့နကြတ်တွေရှိတဲ့နေရာကယူလိုက်ပါတယ်တလားလောက်ကုန်သွားတဲ့အချိန်မှာကာလပ်ဟာစီးဆိုင်ကပြန်လာတဲ့အချိန်သူ့ရဲ့အိမ်အပြင်ဖက်မှာလူနာတင်ရင်ရပ်ထားတာကိုတွေ့လိုက်ရပါတယ်အမေလို့စိတ်ထဲမှာအော်ပြီးတကားစီကိုပြေးသွားလိုက်ပါတယ်ဟုတ်ပါတယ်အန်ဒရီကဆရာဝန်ကိုခေါ်ခဲ့ရတာဖြစ်ပါလိမ့်မင်းထွက်သွားပြရနဲ့အမေကမူလာပြီးအချင်းအတော်ကြာဘာမှမလုပ်နိုင်လို့ဆိုပြီးသူမကပြောပါလိမ့်ကာလက်ကသူ့အမေနဲ့ဇေယုံမှာနေရလောက်နေခဲ့ပြီးတော့သုံးရက်မြောက်နေမှာပဲဆုံးသွားခဲ့ပါလိမ့်မတီးခင်မှာသူ့ရဲ့အမေကသားဖြစ်သူကိုဒါကသားအတွက်ထူးဆန်းနေပါလိမ့်မယ်ဒါပေမဲ့အမေပြောတာကိုလှုပ်ပေးပါဝင်းပေါက်မှာရှိတဲ့အနည်းရောင်အပင်ရှုံဖို့ကိုမမိသေးသလားအဲ့ဒါကိုတူးပြီးတော့အမေရဲ့တင်းကျိုင်းမှာစိုက်ထားပေးပါ။ငါကကလေးဝေလာပြီးတော့တချင်းဆိုကြပြီးအဲ့ဒီကအသီးဝေကိုစားကြလိမ့်မယ်။အဲ့ဒါလေးတော့လှုပ်ပေးပါတာရဲလို့နောက်ဆုံးတော့မာကြခဲ့ပါလိမ့်။ဒါဖြစ်သူကလည်းသူ့ရဲ့လက်ကိုစုတ်ကင်ကနောက်ဆုံးတချင်းအနေနဲ့သူ့ရဲ့လက်ဖွားကိုပြန်လှုပ်ပြဖို့ကြိုးစားခဲ့တည်ပါလိမ့်။ခဏကြာမှာတော့ကာလက်ကစနီးဖြစ်သူကိုဖုန်းခေါ်ပြီးမှခေါ်မြပါဘူး။အဲ့ဒီနောက်ဝမ်းနဲ့ပူဆွေးနေတဲ့သူကသူမရဲ့မိဘတွေကိုခေါ်ခဲ့ပါလိမ့်။သူတို့ကကာလက်ကိုတနာခဲချပေးမယ်လေ။အန်ဒရီဘယ်ရောက်နေမှန်းတော့သူတို့ကမတိပါဘူး။သူ့ကလေးဝေကိုလည်းသူတို့အစီမပို့ခဲ့ပြီးတော့တနည်းရာကိုထွက်သွားခဲ့တာဖြစ်ပါလိမ့်။အဲ့နော်ကာလက်ကအင်ကိုပြန်လာပါရင်စပနာကိုစီစဉ်ရမှာဖြစ်ပြီးသူ့ကိုကူညီမဲ့လူမရှိဘူးဆိုတော့တိလဲရပါရင်အဲ့ဒီတော့အဆအဆုံးသူ့ကိုယ်တိုင်ပဲလုပ်ခဲ့ရပါရင်အဲ့ဒီနေ့ရက်တွေကသူ့အတွက်တရရွှေ့ကုန်လာခဲ့ပါရင်အန်ဒရီကလည်းဘယ်တော့မှပြန်မလာတော့ပဲနဲ့ကလေးဝေကလည်းသူမရဲ့မိဘရဲ့နဲ့ပဲနေနေတုန်းဖြစ်ပါရင်သူကစွေးရင်နဲ့စိတ်နဲ့အခန်းတစ်ခန်းကိုပြေးသွားခဲ့ပါရင်အခုမှပဲသူ့တက်ခန်းအထဲမှာတကခုမနေပြီဆိုတော့တဘောပေါက်သွားခဲ့ပါရင်
နောက်ဆုံးတော့ကာလက်ကသူ့မိမရဲ့ပစ္စည်းတွေပျောက်နေတာကိုတဘောပေါက်တွားခဲ့တာဖြစ်ပါတယ်။ခက်ခဲတဲ့အခိုက်အတန့်မှာသူ့ကိုဆုံးပစ်ခဲ့တဲ့ဆွာကိုရုတ်တရက်သူနားလေတွားခဲ့ပါတယ်။အခုစတော့ကာလက်စီမှာဘာမှမရှိရှင်းတဲ့နာကြီးရှင်းကိုပဲခန်းစားနေရပါတယ်။မကြခင်မှာသူ့ရဲ့မိသားစုအတွက်သူ့ကိုသူခက်ခဲခဲမြုံနံခဲ့ပေမဲ့တခြားနီးလန်းကိုမရနိုင်ခဲ့ပါဘူး။သူကသူ့ရဲ့အမေကိုတကယ်ချစ်ပြီးတော့လေးစားပါတယ်။သူမအတွက်ကိုငင်းပယ်ပြီးတော့အမြဲတမ်းသူ့အတွက်ပဲစုဆောင်းပြီးနေခဲ့တာကိုသူတတိယမိပါတယ်။သူနေမကောင်းတဲ့အချိန်ဆိုတော့သူနဲ့အတူဘယ်လိုနေပေးတယ်ဆိုတာတွေသူ့ရဲ့ကလေးဘွားကပြဿနာတွေကြောင့်ဒုက္ခရောက်ခဲ့တဲ့အချိန်တွေမှာဘယ်လိုမျိုးနစ်သိမ့်ပေးခဲ့ရတာလဲဆိုတာကိုတတိယနေခဲ့ပါတယ်။သူကသူမကိုပြန်ပြီးတော့အကျဉ်းသားပေးုံပဲလုပ်နိုင်ခဲ့ပါတယ်။သူတခြားဘာမှမလုပ်နိုင်ခဲ့ပါဘူး။အော်ဒရီကိုသူနောက်တစ်ခါမတွေ့ချင်တော့ပါဘူး။ဒါပေမဲ့မကြခင်မှာပဲသူမပြန်လာခဲ့ပါတယ်။ကာလက်ကိုအင်္ဂလန်နင်းထုတ်ဖို့ပြန်လာခဲ့တာဖြစ်ပါတယ်။သူကသူမကိုကြည့်ပြီးတော့မတ်တောင်မမတ်ပြီးတော့ပဲနဲ့သူမကဒရထွက်လာခဲ့ပါတယ်။အန်ဒရီကသူ့ရဲ့မိဘတွေဟာဒီတိုက်ခန်းအတွက်ပိုက်ဆံပေးခဲ့တာဖြစ်ပြီးတော့သူကတော့စီးရတဲ့မိမိရဲ့သားလေးပဲဖြစ်တယ်လို့ပြောပါတယ်။အခုသူမကလုံးဝမတူတဲ့ဘဝနဲ့နေနေပြီးတော့သူမကိုတသက်လုံးချစ်တဲ့တခြားလူတစ်ယောက်နဲ့ပဲနေတော့မှာပါလို့ပြောပါတယ်။ဒါကြောင့်ကာလက်ကအင်္ဂလန်ထွက်လာခဲ့ပါတယ်။သူနေနေစိတ်သက်သာရာရဖို့အတွက်သူ့အမေအိမ်ဟောင်းစီကိုတွားခဲ့ပြီးသူ့ရဲ့နောက်ထပ်အစီအစဉ်ကိုစဉ်းစားပါတယ်။အားလျက်လည်းကုန်ပြီဖြစ်တဲ့အတွက်အလုတ်တွားရတော့မယ့်အချိန်ပြန်ရောက်လာခဲ့ပါပြီ။ပထမတော့ကာလက်ကသူ့အလုတ်နဲ့မနေမွေးတဲ့နေရာမှာတိုက်ခန်းတခန်းငါးဖို့ဆုံးဖြတ်ပြင်မဲ့ရုတ်တရက်သူ့စာတိရွာမှာဘာကြောင့်နေလို့မရရမှလဲလို့တွေးပါတယ်။သူ့အမျိုးထဲကကုထုံးပညာရှင်အဖြစ်လုတ်ခဲ့ပြီးတော့ဒီမှာမဟုတ်ရင်တော့ဒီအနည်းနားရွာမှာအလုတ်တစ်ခုရနိုင်တာပဲဖြစ်ပါတယ်။ကာလက်ကလည်းအပြင်ကိုထွက်ပြီးတော့သမုတ်မှထိုင်ကတွေးနေတော့ရုတ်တရက်သူ့ရဲ့အကြီးကခြုံပုတ်အပေါ်ကိုရောက်သွားခဲ့ပြီးတော့သူ့အမိမာကြားခဲ့တာကိုမှတ်မိသွားခဲ့ပါတယ်။နောက်တနေ့မနေ့မှာတော့သူကကော်ပြားနဲ့အလုတ်စတင်လုပ်ပါတယ်။ခြုံပုတ်ကိုဆွဲနှုတ်လိုက်တာနဲ့ပဲအောက်မှာတလဲလဲတောက်ပနေတဲ့အရာတစ်ခုပေါ်လာခဲ့ပါတယ်။တံဘူးပဲဖြစ်ပါတယ်။ဒါကဘလို့လုတ်ပြီးဒီနေရာကိုရောက်တာလဲဆိုကအဲလက်ကတော့တံဘူးကိုကင်ပြီးတော့အိမ်အထဲဝင်သွားပါတယ်။ဒါဝီကိုခက်ခဲခဲဖွင့်လိုက်ပြီးတော့အထဲမှာအဝတ်ဖြူနဲ့ပတ်ထားတဲ့တစ်တာတေးသေးလေးတစ်ခုနဲ့ရွှေငွေရတနာတွေနဲ့စိန်အနေငယ်ကိုတွေ့လျက်ရပါတယ်။ကာလက်ကဒီရတနာတွေကိုတအံ့တော့ကြည့်ပြီးတော့သူ့ရဲ့အမေပြောပြတဲ့သူ့အဖွာအကြောင်းကိုသတိရသွားခဲ့ပါတယ်။အဖွာအဖန်းခံခဲ့ရတဲ့အချိန်တုန်းကရှာမတွေ့ခဲ့တဲ့သူမရဲ့လက်ဝတ်ရတနာတွေစွာကိုသူတိထားခဲ့ပါတယ်။သူ့အမေကဒီတစ်တာကိုဘယ်လိုရထားပြီးတော့ဒီအဖိုးတန်ပစ္စည်းတွေကိုသူကိုယ်တိုင်မတွန်းခဲ့ရတာလဲလို့တွေးနေမိပါတယ်။ကာလက်ကမသိတယ်လို့ဘယ်သူကမှလည်းမပြောပြနိုင်တော့ပါဘူး။ကာလက်ကသူ့ရဲ့အမေကိုကျေးဇူးတင်တဲ့အကြောင်းတွေးပြီးတော့ပင်ကိုကားပေါ်တင်ကသူ့အမေစိုက်ခိုင်းတဲ့နေရာမှာစိုက်ဖို့တုတ်တန်ကိုယူသွားပါတယ်။သူမရဲ့တောင်းဆိုချက်ကရိုးရှင်းပြီးတော့ဟိုးအရင်ကတည်းကစိတ်ကူးရင်ထားတဲ့လေစားမှုတစ်ခုပဲဆိုတော့သူတေချာသိပါတယ်။ကွာရှင်ပြီးလအနေငယ်အကြမှာတော့ကာလက်ဖာမြို့လေကတိုက်ခန်းတစ်ခုကိုဝဲခဲ့ပြီးတော့သူကမြို့ထဲမှာအလုတ်ပြောင်းဝင်ပြီးနောက်ဆုံးတော့အချင်းစရိတာကောင်းကကျင်နာတက်ပြီးတော့ထက်မြက်တဲ့လုတ်ဖို့ကိုင်ဖက်ထရီဆာနဲ့စတွဲပါတယ်။ကာလက်ကသူ့ကလေးဝင်နဲ့နေတိုင်းတွေ့ပြီးမကြခင်မှာတော့သူတို့ကဝေါ်တာကိုလုံးဝမကြိုက်တဲ့အတွက်အခုအဖိုးအဖွားတွေနဲ့အတူတူနေနေတယ်လို့ပြောပြပါတယ်။ဒါကိုကာလက်ကကြားလိုက်တဲ့အခါမှာတော့ကလေးဝင်ကိုသူနဲ့အတူလာနေဖို့ပြောလိုက်ပြီးကလေးဝင်ကချက်ချင်းဝမ်းတာအားရနဲ့တဘောတူပါတယ်။ကံကောင်းတာကတော့သူ့စနီးဟောင်းကလည်းအဲ့ဒီအကြောင်းကိုတိပြီးပျော်ရွှင်နေခဲ့ကထရီဆာကလည်းကလေးဝင်နဲ့ယဉ်နီမှုကိုအမြန်ရပြီးတော့ယဉ်နီတဲ့မိသားစုဖြစ်လာခဲ့ပါတယ်။ကာလက်ဖာအန်ဒူရီယာကံကြမ္မာကိုတော့စိတ်ဝင်စားတော့ပါဘူး။ဆယ်နှစ်အကြာမှာတော့ကာလက်ရဲ့သားတွေကကောလိပ်တက်နေကြပါပြီ။ထရီဆာနဲ့ကာလက်တို့ကသားနဲ့သမီးထပ်ရခဲ့ပါတယ်။တနေ့မှာကာလက်ဆေးရုံညဖက်တာဝန်ကျနေတဲ့အချိန်အစ်စ်ရောက်လာတဲ့လူနာတစ်ယောက်ကိုတွေ့ဖို့ခေါ်လာခဲ့ပါတယ်။အန်ဩစီယာကတော့အန်ဒူရီယာအမေသူ့ရဲ့ရောက်ခမဖြစ်ခဲ့ဖူးတဲ့သူဖြစ်ကလွန်ခဲ့တဲ့3နှစ်လောက်ကခင်မုန်းဖြစ်သူတည်သွားပြီးတယောက်ထဲကျန်ရစ်ခဲ့တဲ့လူဖြစ်နေခဲ့ပါတယ်။ဒီကနေ့တော့သူမနေမကောင်းဖြစ်ပြီးလူနာတီရင်ခေါ်ဖို့တော့ခက်ခဲခဲဖုန်းဆက်ခဲ့ရပါတယ်။ကာလက်ကလည်းသူမရဲ့ဝေဒနာကိုတက်တာဖို့ကုတာပေးလိုက်ပြီးမကြခဏသွားကြည့်ပါတယ်။ရောက်ခမဖြစ်တဲ့သူကရုတ်တရက်ကာလက်ကိုကြည့်ကမင်းရဲ့ခွဲလွတ်မှုကိုငါတောင်းချင်ပါတယ်။မင်းမိသားစုကိုဖျက်ဆီးခဲ့တာကငါပါပဲ။ပူကောင်းတဲ့သူရာတင်တယ်လို့အန်ဒရီကိုအဆက်မပြတ်ပြောခဲ့မိပါတယ်။မင်းအမေကိုပြုစုပေးလို့ငါသူမကိုညှူဆူခဲ့ပါတယ်။သူမတည်တော့ပြောခဲ့ရပေမဲ့ငါစီမမတူညီတဲ့ကံကြမ္မာဖြစ်ခဲ့ပါတယ်။ဒါကငါနဲ့ထိုက်တန်ပါတယ်။အန်ဒရီကငါကိုလုံးဝမိသွားခဲ့ပြီ။သူမကငါ့ကိုမလိုအပ်တော့ဘူးသူ့အဖေနေမကောင်းတော့ကလည်းသူမမလာခဲ့ပါဘူးငါမင်းကိုပျော်ရွှင်ဖို့ဆုတောင်းပေးပြီးတော့ခွင့်လွှတ်ဖို့လည်းတောင်းဆိုရှင်ပါတယ်လို့ပြောလိုက်တဲ့အခါမှာတော့အတိတ်ကိုတတိယမနေပါနဲ့အခုကျွန်တော်ကိုနှုတ်ဆက်နေတယ်လို့ပဲစောနေပါသေးတယ်ကျွန်တော်ကိုယုံပါလို့ကာလက်ကပြောပါတယ်ဘလို့တောင်စိတ်ကောင်းရှိတယ်လေကာလက်ငါမြေဝေကဘလို့နေတယ်လဲသူတို့နှစ်ယောက်လုံးကောလိပ်မှာပညာသင်နေကြပြီကောင်းကောင်းကြီးကြီးပြင်းလာပါတယ်မကြခင်ပြည့်ရမှာလာတွေ့ပါလိမ့်မယ်လို့ကာလက်ကလည်းပြောပါရီးစကားအနှိမ့်ငယ်ပြောပြီးတော့ကာလက်ပြတ်ဆေးဝေကစပြီးအလုတ်လုတ်ပုံရကမပြောမရှင်ဖြစ်နေတဲ့အမျိုးသမီးကအိပ်ပျော်သွားပါရီးကုသမှုနဲ့ကာလက်ပြတ်ကျင်နာမှုတို့ကြောင့်သူမအမြန်နေပြန်ကောင်းခဲ့ပါရီးမကြခင်မှာပဲဆေးရုံကနေစင်းခဲ့ပြီးတော့အရင်တမက်ဖြစ်ခဲ့ဖူးတဲ့သူကသူနာပြုပါငားပေးခဲ့တဲ့အတွက်စိတ်ချမ်းသာခဲ့ရပါရီးကာလက်ဖာသူ့ရဲ့အသက်50ပြည့်မွေးနေ့ကိုမိခင်ဖြစ်သူရဲ့အိမ်ဟောင်းမှာကျင်းပခဲ့ပြီးတော့အဲ့ဒီအိမ်ကသူပြုပြင်ထားခဲ့တာဖြစ်ပါရီးအခုစတော့မိသားစုတစ်ခုလုံးဟာအထူးသဖြင့်နွေရာသီမှာတော့ဒီအိမ်ခေါမိုးအဖို့ကစုယုံခဲ့ပြီးပျော်ရွှင်နေတတ်ပါရဲ့တခါတလေကာလက်ကသူ့ရဲ့ခမဟောင်းကိုပါဖိတ်ခဲ့ပြီးသူမကိုခံစားရစေပါရဲ့ကောင်းမှုလုပ်တာကဘယ်တော့မှအရှိနီးမဖြစ်ဘူးလို့လူတွေကပြောကြပါရဲ့သ
တကယ်လို့များယင်ကြီးရှင်မျိုးစေ့ကိုကျဲခဲ့မယ်ဆိုတော့ခင်မင်မှုကိုရိတ်သိမ်းနိုင်ပါလိမ့်မယ်ခယူနာကိုစိုက်ပျိုးခဲ့မယ်ဆိုတော့ချစ်ချင်းမေတ္တာကိုရိတ်သိမ်းရမှာဖြစ်ပါတယ်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ